ကျွန်တော်တို့ကမန္တလေးပြောလို့ရှိရင်တော့ပြည်တပ်မတော်အစိုးရလက်ထက်တကူလို့မှာဟိုနဲ့စီးပွားရေးပြည်စုအဓိကတော့နိုင်ငံစီးပွားရေးပြည်စုခံရတယ်အဲ့တော့နိုင်ငံဆင်းရဲတယ်နိုင်ငံဆင်းရဲတဲ့အချိန်မှာဝန်ထမ်းတွေလည်းလက်လက်လာပေးတဲ့လာစားနဲ့မလောက်ဘူးနောက်ပြီးတော့လည်းရုပ်ရှင်ရင်ဒီတပ်မတော်အချုပ်ရေးဖွဲ့စည်းပုံအချုပ်ပေါ်ရာတပ်မတော်ပုံစံဖြစ်သွားတော့လက်ပေးလက်ယူမှုတွေကအလွန်ပေါ့နော်ဟိုဟာပြွင့်လင်းမြေသားမှုမရှိတဲ့ဖွဲ့စည်းမှုပုံစံဆိုတော့ပိုလို့လို့ကောင်းပါတာပေါ့အဲ့တော့အဲ့ဒါအဲ့ဒီလက်ပေးလက်ယူဟာကိစ္စတွေကအဲ့ဒီလိုက်စားမှုတွေလက်ပြီးလောက်ကိစ္စကအဲ့ဒီစေဆိုးကဒီတက်မတော်ဆိုးလိုက်လက်ထက်မှာလုံးဝအပြစ်တွေပါတယ်ပေါ့အဲ့တော့ဒီနေ့အချိန်မှာကြာလို့ရှိရင်တော့ဒီဟလာဒီပေါ်ပိုင်းပေါ်တက်ဆောင်ရတဲ့ policy ကပြောင်းသွားတယ်ဒါပေမဲ့ကျွန်တော်တို့အခုကျွန်တော်ကဟိုပါအမျိုးသားလွတ်တော်တွေမှာဆိုရှင်ပြည်ဟလာပြည်သူတွေဟလာလူခွေဒီမိုကရေစီနဲ့နိုင်ငံသားတို့မူလခွေလူခွေဒီမိုကရေစီရဲ့ကော်မတီဝင်ပါကော်မတီဝင်ဆိုတော့ကျွန်တော်တို့ကော်မတီကနေတိုင်စာတိုးစာတိုင်စာတွေကျွန်တော်တို့ကော်မတီကနေကစီစီရပါတယ်အဲ့ဒီမှာအကြီးလိုက်စားမှုနဲ့ပတ်သက်တာတွေတရားစီရင်နဲ့ပတ်သက်တဲ့ဟာတွေဒီရနဲ့ပတ်သက်တော်ပြမြောက်ကိုလေ့လာပါတယ်အဲ့တော့တခုတော့ရှိတာပေါ့ဗျာဟိုသပ္ပရာကြီးကတော့ဟိုသူ့အနေနဲ့အပေါ်စီးကနေတော့ဟလာဒီလက်တိုက်ဖေးစနစ်ကိုဟလာဖျက်မယ်ဆိုတာသူက policy ကပြောတာလို့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီဂွန်းဆက်တွေကတခုနဲ့တခုတော်တော်ချိတ်နေတာ哦ချိတ်နေဆိုတော့ဟိုတားရည်လိုက်စားရလူကိုကျွန်တော်တို့ကသိပြီးတော့ထင်သေးလို့မရဘူးသူတို့ကဒီကိစ္စကိုပြပြလုပ်နိုင်ကြတာများတယ်ပေါ့နော်တစ်ဖက်ကနေပြီးတော့လည်းဂွင်းဆက်တွေပြပြလုပ်နိုင်ကြတယ်နောက်ပြီးတော့တချို့လူတွေဆိုလို့ရှိရင်လည်းအားကြီးပေးရှင်လုံးကိုဟလာဒီကြံဖန်ပြီးတော့ကိုပေါ့နော်ဒီလိုပေါ့ဒီလမ်းပေါက်ရှာနေရတဲ့အခြေအနေတွေရှိတယ်အဲအဲ့လိုလူမျိုးကြလို့ရှိရင်ပေးသူကအားကြီးမပေးလို့မဖြစ်ဘူးသူ့အနေထားပေးရမယ်အနေထားမျိုးကြလို့ရှိရင်အဲ့ဒါကိုယူမဲ့လူနဲ့သူကသူ့ဟလာဆက်သွယ်နေရတာပေါ့အဲ့လိုဂွင်းဆက်တွေကြတော့ကျွန်တော်တို့ကမလွယ်ဘူးပေါ့နော်အပေါ့ဟိုနှစ်ပေါင်းတော့ဟို20ကျော်လောက်ဒီလာဒီနိုင်ငံရဲ့အခြေအနေကြီးဖြစ်ပေါ်ခဲ့တဲ့ဒီအကြေးလက်စားမှုတွေလာတပီးလိုက်မှုတွေကိုဒီနေ့ချိန်မှာသမရာကြီးမိန်ကုန်းတစ်ခုနဲ့တော့ဟောလာကျွန်တော်သမရာကြီးကိုဆိုဖို့မကောင်းမြင်တဲ့အမြင်ပြောတာမဟုတ်ပါဘူးပေါ့နော်တော်တော်ကြီးကိုဟလာဟိုချက်ချင်းကြီးလက်ငီးဖြည့်ချင်းမှုတော့မလွယ်ဘူးနောက်ပြီးတော့လေခုနကပြောတဲ့ကျွန်တော်တို့အကြီးပေးရအရင်ကျွန်တော်ကဟိုကကျွန်တော်အရင်ကဥသိန်းညိုကိုပြောဦးတယ်ဥသိန်းညိုကလက်ပေးရဆိုတော့အကလက်ပေးရတော့သိမပြောနိုင်ဘူးလက်ပေးရှင်တို့ကိုအခြေအနေကိုရှာပေးရှာနေရတဲ့အခြေအနေမျိုးတွေရှိတယ်လို့ပြတ်မှာအဲ့လိုအခြေအနေကြလို့ရှိရင်အဲ့ဒါတွေကလူမသိသူမသိပေါ့နော်အတန်သိစရာလမ်းတွေလုပ်နေတာကြီးဥပမာကျွန်တော်တို့ဒီမှာလမ်းတစ်ခုဖောက်ပြီလမ်းတစ်ခုဖောက်တဲ့ခါမှာဖောက်ဖို့အတွက်လုပ်ငန်းကိုလုပ်ပိုင်ခွင့်ရဖို့အတွက်ဒီအဲ့ဒါကျွန်တော်တို့အကြီးပေးလိုက်ဟိုလက်ပေးလိုက်လို့ရတယ်အလပိလိုက်လို့ခံပါလို့ချင်းအဲ့ဒါဒီလမ်းကိုဒါသိန်း1000တန်းလမ်းကိုဒါသူရောက်ဖို့အတွက်အကျွန်တော်သိန်းဘလောက်ပဲယူရမယ်ဆိုတော့အတွက်ဒါဟိုအဲ့အကြံကိုခြံထားပြီးတော့ဟလာတကယ်လုတ်ပိုင်ကိုပြီးတဲ့လူကိုဆိုတာသူတောင်းတယ်အဲ့တော့သူကိုယ်တိုင်လည်းလုတ်တဲ့ခါကြလို့ချင်းလက်ပေးပြီးပြရတဲ့ခါမှာဒီလမ်းနဲ့ပတ်သက်လို့ရေချင်းအရေးသွေးပြပြပါမလုတ်နိုင်ဘူးအရေးသွေးပြပြမလုတ်နိုင်ခါကြလို့ချင်းဒီလမ်းကအရေးသွေးစစ်တဲ့လူတခါသူကထပ်ပြီးလက်ပေးရတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာဟိုဘောနော်ကျွန်တော်ဟိုအရေးသေးမမီတာတွေစံချိန်စံချုပ်မမီတာတွေနောက်စံချိန်စံချုပ်မမီဖို့အတွက်အဲ့စစ်ဆေးရလို့နောက်စင်းစစ်တွေနောက်လုပ်ငန်းစစ်တွေတော်တော်များလဲအဲ့ထဲမှာရောပါပါရောပါပါများတယ်အဲ့ဒီလိုအဲ့လိုအဲ့တော့ကျွန်တော်တို့လွတ်တော်ဆိုတာမျိုးကလဲနေရာတကာတိုင်းမှာဟလာလမ်းဖောက်တဲ့အင်ဂျင်နီယာရောဟိုစင်းစစ်တဲ့ငွေစင်းစစ်ကိုရောလုပ်ငန်းစစ်ကိုကျွန်တော်တို့လွတ်တော်ဘက်ကမလိုက်နိုင်ပါဘူးအမအဲ့သမနာကြီးဦးတည်ဆိုတဲ့အုပ်ချုပ်ရေးဘွယ်တကက်ခေါင်းဆိုတာလေအဲ့လိုအောက်ချေသေးသေးတွေသူတို့မလိုက်နိုင်ပါဘူးနော်အဲ့လူတိုင်းလူတိုင်းမှာဟဲ့လားမို့ပေါ့အဲ့ဒီစိတ်သက်ကိုဟိုပေါ့နော်အခုကျွန်တော်တို့လုတ်ပယ်ခွင့်ရှိတဲ့လူကနေပြီးတော့ဟိုကန်ထိုက်ကြည့်အောင်ပေါ့နော်အဲ့စိတ်တကကိန်းအောင်နေတဲ့ခြေနေမျိုးပါတော့အာဒီကိစ္စကတော့အတန်တိတ်နေတဲ့သူကလုံအဖြစ်တံများတယ်ဒီဟာဟဲ့လားအတိုင်းပြည်အတွက်ကတော့လမ်းပြီးသွားပြီလို့ချက်နှစ်မကြာမှာပဲဟဲ့လားဟိုပြည်ရင်ထိန်းသိမ်းမှုတွေလုပ်ရတယ်နောက်ထက်ကလာငွေကြေးဆုံးဖို့မှုတွေဖြစ်တယ်ပေါ့เนาะအစိုးရအကြောင်းတွေအဲ construction လုပ်ငန်းတွေတော့များများတယ်ဟိုဒီနိုင်ငံတကာမဲ့စံနှုန်းရမြန်မာပြည်အကြီးလက်စားမှုများတယ်ဆိုတဲ့အချက်ကဘာကြောင့်ဖြစ်ရလဲလို့ရှင်ဒီလိုခဲ့တဲ့ဒီပေါ့เนาะဒီတက်မလို့ဆိုရလက်ထက်မှာဟဲ့လားစီးပွားရေးပိတ်ဆို့မှုတန်ကြောင့်အဓိကကတော့ဒီအစိုးရကဏ္ဍတအားကြီးပါတယ်အဲ့တော့တစ်ဖက်ကနေပြီးတော့ပုဂ္ဂလိကကဏ္ဍတွေကုမ္ပဏီကဏ္ဍတွေဖက်ဆက်ကလာနိုင်ငံချင်းချင်းလုပ်နေမှုတွေကလုံးဝမရှိတဲ့ခါကျတော့နိုင်ငံတစ်ခုလုံးကိုတိဆောက်တဲ့အားလုံးကအစိုးရပဲတိဆောက်တယ်။အဲအစိုးရပဲတိဆောက်တဲ့ချိန်မှာဒီအစိုးရကတပ်မတော်အစိုးရလက်ထက်မှာအစိုးရတိဆောက်မှုပုံစံကဘာနဲ့လို့တိဆောက်ခဲ့တယ်လို့ရှိရင်သူကဟိုပန်စာရက်ပစ္စည်းရောက်မယ်။ဘတ်ဂျက်လိုငွေနဲ့သူကအလုပ်လုပ်တာပေါ့။အဲအလုပ်လုပ်တဲ့ခါကျတော့ဒီဟလာအစိုးရအနေနဲ့ကတော့ငွေရလိုသလိုရတဲ့ပုံစံမျိုးဖြစ်သွားတာပေါ့။ငွေသလိုရတဲ့ပုံစံမှာဒီနေရာတိုင်းနေရာတိုင်းမှာလည်းအစိုးရကဏ္ဍကြီးမားတဲ့ခါကျတော့အဲဒီအကြီးလိုက်စားမှုနဲ့အရေးသွေးမှုမပြည့်မှုတွေအကြီးကျယ်ဖြစ်လာတာပါအဲ့တော့ကျွန်တော်တို့ကဒီအခုဦးသိန်းစိန်အစိုးရဘက်မှာတော့ဟလာအစိုးရကဏ္ဍကိုရှော့ပြီးတော့ဟလာပုဂ္ဂိယကဏ္ဍကိုမြှင့်မှုကြိုးစားမယ်
ပௌဒ္ဓယခန္ဓာကြတော့ကျွန်တော်အဂတိလိုက်စားမှုပြောစရာမလိုတော့ဘူးဗျ तू အလိုတော့ကိုအဲ့ခန္ဓာ तू အပௌဒ္ဓယခန္ဓာမှာဒီအဂတိလိုက်စားမှုကမလိုဘူးဘာလို့လဲဆိုတော့ तू ကဈေးကွက်ကို तू ရှင်ပြိုင်းမဲ့လူဖြစ်တဲ့အတွက် तू မှာအဂတိလိုက်စားမှုပြဿနာမရှိဘူးအဲ့ဒါအဲ့တော့ကျွန်တော်တို့ကဒီအစိုးရခန္ဓာကို sector တွေကိုလာနေရာတိုင်းမှာရှိတဲ့အစိုးရခန္ဓာတွေအများကြီးအများကြီးရှော့ရတယ်ရှော့ပြီးတော့မှပௌဒ္ဓယခန္ဓာကိုမြင့်တင်ရမယ်ပௌဒ္ဓယခန္ဓာကိုမြင့်တင်ရတဲ့ဗျာဒီနေ့တော့မှပௌဒ္ဓယခန္ဓာကြတော့ तू ကဒီစီးပွားရေးအကျိုးမြတ်နဲ့ပဲ तू အလုပ်လုပ်ရတဲ့အတွက်ဟလား profit နဲ့ပဲလိုရတယ်လိုရတဲ့အတွက်ဒီမှာအခန္ဓာကိုဆက်ပြီးလိုက်စဉ်းစားကြရမလို့ဘူးအဲ့တော့ကျွန်တော်တို့အစိုးရခန္ဓာကိုပဲကျွန်တော်တို့ဟလားတဖြည်းဖြည်းချင်းချင်းချင်းရှော့ရမှာလားအဲ့တော့ကျွန်တော်တို့နိုင်ငံမှာဒီပေါ့ဘာဖြစ်သလိုဆိုရှင်လုပ်ငန်းတစ်ခုကိုပြည်ရင်းလုပ်ငန်းရှင်တော်တော်များများကပြီးဟလားစီးပွားရေးလုပ်ငန်းကြီးတွေကိုဒီတော်နေတဲ့လုပ်ငန်းရှင်ကပြောမှမပြောသင်္ထောင်မရှိပါဘူးဟိုကျွန်တော်တို့ရှင်မျိုးစားလွတ်တော်မှာဒေါက်တာခင်ရွှေနဲ့ဟိုကျွန်တော်နေဟိုကတ်တာပါဒါပေမဲ့သူတို့နေတာတိုင်းပြည်မှာသာချမ်းသာတာပါဒါပေမဲ့တိုင်းပြည်ရဲ့တခုလုံးစီးပွားရေးကိုမောင်းနေနေတဲ့ဟိုလားဟိုလားသူတို့အဲ့လိုပေါ့တခြားသူမပေါ့တခြားစီးပွားရေးအင်အားကြီးတွေမရှိပါဘူးပြီးတော့အဲ့ဒီအချက်ကလည်းဟိုကျွန်တော်တို့နိုင်ငံမှာလောလောဆယ်မှာပေါ့နော်အဲ့ဒီခက်ခဲပေါ့ပြီးတော့အစိုးရလုံခန်းကဏ္ဍကိုရှော့လို့ဒါဘယ်သူကတာဝန်ယူလုပ်နိုင်ငယ်ဆိုတဲ့လူကဟိုလားဟိုလားကျွန်တော်တို့ဒီမှာလောလောဆယ်မမြင်သေးဘူးပေါ့အဲ့တော့ကျွန်တော်တို့နေနောက်ဆုံးထွက်ပေါက်နေတဲ့ကတော့အခုနိုင်ငံကြီးနေမျိုးနဲ့မလူပြတ်ထမ်းမယ်လာဒီအစိုးရလိုက်ချိန်မှာတန်ကြာချင်းချင်းထုတ်နေမှုနဲ့ကျွန်တော်တို့ကထိမ့်ပြီးတော့ပဲအစိုးရကဏ္ဍကိုတဖြည်းဖြည်းရှုတ်အောင်ပါအဲ့တော့ကျွန်တော်ကတော့ရွေးချင်တာတော့အစိုးရကဏ္ဍကြောတာနဲ့ဖေအများဒီအဂတိလိုက်စားမှုတဖြည်းရော့မှာပါအစိုးရကဏ္ဍကြီးနေသေးရတော့အဂတိလိုက်စားမှုကဟိုကျွန်တော်တို့ထင်သလောက်မဖြစ်နိုင်ပါဘူးဘာလို့လဲဆိုလို့ချင်းအစိုးရလုပ်ငန်းရဲ့သဘောဆောင်အောက်ကအဂတိနဲ့သူကဟိုလိုပါပဲဟိုကျွန်တော်တို့တွန်တွဲနေရတဲ့သဘောပါပဲ